မြင့်မူမိမိစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအပေရွာကပြန်လာသူမြမပြည်လွတ်လပ်ရေးရစားကတန်လျင်ပချံဒေးပေါက်ဆိုတဲ့ရွာလေးမှာပြန်ဝင်းတဲ့တာဝင်းဆိုတဲ့ရုပ်ချင်းချွတ်ဆွတ်တူးတူးညီအကိုအမွာရှိနေတယ်။သူတို့နှစ်ယောက်ဟာအိမ်အောင်ကြပြီးတဲ့နောက်ညီဖြစ်သူတာဝင်းကမိဘလက်ငုံလဲရင်းလဲငားဤကကိုထုံရဲစိုက်ပြုတ်အသက်မွေးပေမဲ့အကိုဖြစ်သူပြန်ဝင်းကတော့လဲအလုပ်ကိုဟုတ်ဒီပတ်ဒီမလုပ်ပဲဖဲရိုက်ကြက်တိုက်နွားတိုက်တခါတလေအပေါ်ကောင်းရင်ဓမြတော်ထွက်တိုက်လိုက်သေးတယ်။မအော်နဲ့ရှိတာကုံထုတ်စမ်းပြန်ဝင်းရဲ့အထက်အသက်မွေးမန်းကြောင်းအလုပ်ကတော့ဝက်ပေါ်နွားပေါ်တဲ့အလုပ်ပါညီဖြစ်သူတာဝင်းကတော့မကောင်းမှုတွေကိုတတ်နိုင်သလောက်ရှောင်ပြီးရိုးရိုးသားသားလုတ်ကြိုင်စားကဒါပြီလောက်ွယ်ဥပုံနေတိုင်းရွာဦးကျောင်းစီစွန့်ဟင်းချက်ပြုတ်ပြီးစွန့်ချိုင်ပို့စီတယ်ညီမကြီးမနဲ့ဖန်းဥပုံနေစွန့်ချိုင်ပို့ဖို့မမေ့နဲ့နော်မမေ့ပါဘူးကိုတာဝင်းရဲ့ရှင့်ကိုပေါ်တဲ့ဝက်သားတော်ဝဲပြီးလုံးထားပြီးပြီအေးကွာအကူပြဝင်းကတော့နွားပေါ်ဝက်ပေါ်တဲ့အကူတို့အလုတ်ဝေးပဲလုံနေတာပဲပြောလို့လည်းမရဘူးရှင့်ကိုကလက်ချောင်းမှမတင်းတာပဲငွေရလွယ်တဲ့အဲ့ဒီအလုတ်တွေပဲလုံမှာပေါ့အေးကွာဥပောင်ထားတဲ့လေရီရူးရေးပြီးပြန်လုပ်ဖို့ပြောတာလေမလုံနိုင်ဘူးတဲ့တောင်ဝင်းကစူးစမ်းသူမှုစီးပွားအထိုက်လျောက်ဖြစ်လာတော့ပြဝင်းကပဲရှုံကျရှုံကျွေးတွေတင်နေလို့သူပိုင်နဲ့လေသုံးဝေကကိုညီဖြစ်သူတာဝင်းစီမှာပေါင်ထားရတယ်သူကြည့်ရတာဒီလိုပဲနေသွားတော့မနဲ့တူပါရဲ့ကွာအကူတို့အလုပ်တွေနဲ့ပဲပျော်မွေ့နေတော့တာပဲသူများကိုပဲပြောနေရှင်လဲဥပုပ်လေးပါလေစောင့်လေကိုတာဝင်းရဲ့စောင့်နေပါတယ်ကွာလေထဲမှာလှုပ်ဆရာလေးတွေရှိနေသေးလို့ပါအလုပ်ចောင်းပြပြီးကူတို့ရေမလုံးလို့ကတင်းရင်ကောင်းအောင်သူကလေးလာမှမဟုတ်ဘူးနော်ဆရာတော်ကပြောတယ်လူဟာအကုတို့ရှောင်ယုံနဲ့တင်းရင်ကောင်းတဲ့ဘုံရောက်ဖို့မလွယ်ဘူးတဲ့ရှင့်ဒါနသီလကုတို့တွေလုံးမှကောင်းတဲ့ဘုံကိုရောက်မှာတဲ့အေးပါကွာငါကြိုးစားပြီးတော့ဥပုပ်စောင့်နိုင်အောင်လုပ်ပါမယ်အခုလဲတတ်နိုင်တော့လှူဒန်းပြီးဒါနအလုပ်တွေလုပ်နေတာပဲလေပြောတာပြောရတယ်။တာဝင်းလေသူ့ကိုပြာဝင်းနွားဘော်ဝက်ဘော်ဓာတွေကိုတွားကြည့်မိတဲ့အခါသူ့ကိုငွေရလွယ်တာကိုမြင်ပြီးအားကျသလိုဖြစ်မိတယ်။အင်းသူများမလုံရဲတဲ့အလုတ်ကိုလုံရဲတော့လေငွေရလိုလိုက်တာ။မနစ်ကလဲရီပိုးချလို့စပားထွက်နေပြီးအရှုံးပေါ်လီတော့အင်းဒီနေ့ငွေနေနေကြက်တယ်မိမမသိအောင်ငွေရလွယ်တဲ့ဝက်ဘော်နွားဘော်တဲ့အလုတ်ကိုလုတ်ရရင်ကောင်းမလားပဲအကိုပြဝင်းအလုတ်ကနာမည်သာဆိုတာငွေရလွယ်တယ်သူမစုဆောင်လို့သာငါသာဆိုရသည်မြစုတ်သားမှာဟင်မဖြစ်သေးပါဘူးညီကိုသာဆိုတယ်ငါသူ့လိုတရားဝါတွေမတည့်ရပါဘူးစီးပွားရေးအနေငယ်ကြက်တဲလာတိုင်းတာဝင်းဟာအကိုဖြစ်သူနဲ့လိုက်ပြီးဝတ်သက်နွားသက်ဖို့စိတ်ကူးမိတာတော့အမှန်ပဲဒါပေမဲ့လက်တွေမှာတော့မလုတ်ဖြစ်ခဲ့ပါဘူးတနေ့လေတဲ့ဆင်းပြီးစပားရည်ရင်အာပိုးထီကလဲကြပြီးတရှိန်ရှိန်တက်လာတဲ့မွေစိတ်ကြောင့်သတိလစ်သွားတော့တယ်လာကြပါဦးတာဝင်းကိုပိုးထီလို့ပိုးထီလို့တာဝင်းဟာလဲကြနေရာကသတိပြန်ဝင်လာပြီးရုပ်ခနဲ့ထလိုက်တယ်ပြီးတော့အိမ်ကိုတန်းပြေးတော့တာပဲငါမိမနဲ့ကလေးတွေစိတ်ပူနေလိမ့်မယ်ငါဘာမှမဖြစ်ဘူးဆိုတာပြည့်ပြောမှာအမောတော်ပြည်လာတဲ့တာဝင်းကိုရွာထိန်သားအရောက်မှာလူနေကြီးနှုတ်ကတားလိုက်တယ်ဟုတ်ပြီသူပဲအေးမင်းငါတို့နဲ့လိုက်ခဲ့ရမယ်အာခမရတို့ကဘယ်သူလဲကျို့အိမ်ကိုသွားမလို့ဗျမလို့ခြင်းဘူးငါတို့နဲ့လိုက်ခဲ့ရမယ်တံမာထွားကျိန်းလာတဲ့လူနေကြီးနှစ်ယောက်ကအတင်းဆွဲခေါ်သွားရာတာဝင်းဟာရက်ကန်ရက်ကန်နဲ့ပါသွားရလေတယ်လေတော်တွေဝေးမြင်တွေတောင်ငုံတွေကိုဖြတ်သွားရင်တာဝင်းဟာမောဟိုက်လာတယ်ဒီလိုနဲ့တောဆက်တနေရာအရောက်မှာရေကန်တစ်ခုကိုတွေ့လိုက်ရလေရရေရေတော့ပြရစီဗျာကဲကဲတောက်တောက်တာဝင်းလဲရေကန်စီပြေးသွားပြီးရေတောက်ဖို့ခေါင်းငုံလိုက်ရာအလိုလေးဖယားဖယားရေကန်လေးကသူ့အိမ်မြင်တော့တုံလို့ခြောက်ချားသွားရလေတယ်ဖယားကြီးငါမျက်နှာက
外面那几年罢了。都往那边躲避，路里一鸟是难进来的。哈哈哈哈哈！一到青楼说到里光，大文哈这边是边我进来的。路里，我有个，我有几把了。都讲杨延明讲我三进来呀。哦，我讲嘛嘞，九几年，穿里把了，他呀他呀。大妹妹，一三楼里头，暖炉里边逃避，一到了呀嘞。如你一年要干了，都我这边浪标么收呢？哈哈哈！哈，哎，你闹嘛咯？如你一年要哈，都我多嘞哈。照顾几只东西，虽可大比，我们来熬蛋，温端来呀啦，我们来熬哈嘞，会干会干嘞，熬开是新鲜端的路呗。第六呢，米养的，连体呢嘞，来我一只苦是要端多嘞。如你一年要哈，大碗我照不连你些是虽可大嘞。独套台人，大文哈，独套台来呀比，照不灵这个，人呐开台那里不过就照照用用的，莫急来的。这妈没你可看来的，我的暖的他妈个可拉给吧比。这妈没你个，来这个不要白过进来，大文我进来呢，老你呀个。哈，你没咯，路马拉比哈，不咯不咯，这妈没你。没有路妈咪考拉比，都个我的暖的没得不哈，哎，都个我的暖的在呀，搞么拉路咯，谁孤独嘞？都也阿古多也一样讲，这个暖的我得的路呢，马考拉拉呗。嘿，你那没表的？大威嘛，看明？哎，好比马路见那表威，表威光，如果个阿莫尼古那没进阿来先。有信心哦，哥哥，都我们都刚刚收拾他来着，都也给我的暖的的表威武，哪个来抓可没挂？这妈美女个表表叔叔照不连宝马身边，来我来俺的脱短里头嘞。大文嘞，太阳个他比好几年纪老了呀个。叔叔个，不顾及个，这妈美女错了，我要你了。阿伯王个也比了，又动又快，小鸡嗡嘛。李老呢？单位下，姑娘人啊，来猫的苦嘞，问起来的，都阿的厂来乌是，小事多嘞卡。何讲不啦？都个，卖比啦，都苗没毛，别骂我们啦。我别骂了吧，不别。我也听你个，但从几日呢？我也看你阿都，我也打你个电话过，托啥皮，不不收你嘞。西部欧吉瑞的土产你让我对了眼的欧文嘞不老了一点呀但来单数人系列来半边瑞波别的你的我也打瑞过来我也听瑞个单中瑞的土产来奥古表家拿的我也打瑞过但不生吉瑞的白白口片别来家的我也打瑞的打的瑞有瑞哈切清变速比看那股变片多少呢但那边没你包，别的诈骗的。哎，你看，我也听你个，我讲你在牛背内偷查诈骗的。哦，我们嘞，哪来爷呀？哪来爷呀？这你呀嘛罗，不让别人拉的。但没你包，如来我追你的，我也打过追呀的。我们嘞，不来的，不来的，不来的。我也听你个潘秋比，不是太古。但也不会老太家的阿刚我等着居然的车皮估计也没看的摔他进看下的年大队伍我带着路但手里呢完成你家的对呀的我们那边大文哈我修不了看上你家的年大队伍来进你路路你一定要找哪边嘿嘿你妈没你你要哪边没我母让你要变不别来一点那变没路尼基尼奥卡，都我随口抓给的。都哈，来乌吉那个出皮，乌梅在阿宝贝古贵白得开呀。那手照古吉那个出皮，瑞米瑞，瑞米瑞古偏偏拿给呀的。哥，我是个没有话呗，抓了。大文哈，你那个瑞德抓的路看上了呀皮，都把文杰嘛阿毛都个几手抓给的。好，这里呀，老毕，阿哥大文，阿哥大文，
အဖေအဖေငွေစိတ်ပြေသွားပါပြီငွေကကြွက်ကိုမြိုထားတော့အစိတ်မပြင်းလှဘူးလေကျေးဇူးတင်ပါတယ်ဆရာကြီးရယ်တာဝင်းဟာသတိရလာလာချင်းသူ့ကောင်းကိုရောင်ရမ်းဆမ်းမိလိုက်တယ်ကြိုးတွေမရှိဘူးတော်ပါသေးရယ်အကူအကူဘာဖြစ်နေတာလဲသတိရလာပြီမဟုတ်လားအမလေးဝမ်းသာလိုက်တာအကူရယ်အဖေမွေစိတ်ကြောင့်သတိလင်းနေတာနှစ်ရက်ရှိသွားပြီအဖေရဲ့အခုတော့သတိရလာလို့တမီးတို့ဝမ်းသာလိုက်တာအဖေရဲ့ဟိုးဟိုးငါအကူရောအကူပြောင်းဝင်စောစောကပဲဝတ်ပေါ်ရာကပြန်လာပြီးလဲကျသွားတာအသက်ပါပါသွားတယ်လေအကူရဲ့အိုးဖြစ်မှာဖြစ်ရလေအိုးငါအကူကိုရမမင်းကြီးကိုယ်တိုင်လာခေါ်သွားပြီကိုအကူအကူဘာတွေပြောနေတာလဲနေနေနောက်မှငါပြောပြမယ်ငါကရေတက်ကြပါရေစားလို့အဲ့ဒီနောက်မှာတော့တောင်ဝင်းဟာအလူဒါနတွေပို့လုလာပြီးဥပုသ်တရင်ဆောက်ဒီကတရားဘာဝနာအာထုတ်မှုတွေလုပ်လေတယ်သာသမီတွေအပြည့်ရောက်လာပြီးလေယံလုပ်ငန်းတွေမှာဦးစီးလာနိုင်တဲ့အခါမှာတော့သာသနာဘောင်ကိုအပြီးကူးပြောင်းသွားပါတော့တယ်